ကလေးဆိုးရလောက်ကွယ်မင်းမွေးရဲ့နေပါပဲမင်းအဖေနဲ့အမေကလူလောကကြီးတွေမှာမရှိချင်တော့ရခုဘုရားမှာမိဘမဲ့ခြင်းဆိုရင်မကောင်းတဲ့အကျိုးခံစားရတာဖြစ်တယ်ဒီတော့ဒီအချင်းရာကိုဒကာဒကာမတို့ကဆင်ရင်ရမယ်အစားတန်ဝေကယူရမယ်အစားတခြားမကောင်းတဲ့အကုသို့ကံတွေဖြတ်ပြီးကျူးလွန်မှုလို့ကြိုးစားနေကြတာလားဘုံဘုံနေနေကတော့ဒီကလေးကိုလက်ခံထားလို့ မကောင်းတဲ့အကြောင်းတရားတွေဖြစ်လာမယ်မကောင်းတဲ့အကျိုးကိုခံစားရမယ်ဆိုတာကိုဘုံဘုံလိုလာဘူးဒါကိုဘုံဘုံမယုံကြည်ဘူးအဲ့တော့ဒါကမှတော့မွေးရကျွေးရခတ်နေတဲ့ဒီကလေးကိုဘုံဘုံမွေးလိုက်ပါမယ်ကြောင်းပါပဲထားခဲ့လိုက်ပါမင်းကရှေးရှေးဘွားကပညာပါရမီကုသိုလ်ကံနေခဲ့တော့ဒီဘွားမှာမဲ့အသိဉာဏ်ရည်မှတ်ဉာဏ်နေရတဲ့ဒီလိုဘွားမျိုးကိုရရတာဖြစ်တယ်ဘုံဘုံဆိုလိုချင်တာကရှေး
အများကြီးလိုမှတ်ဉာဏ်ရည်ကောင်းခြင်းဆိုတဲ့အကျိုးတရားကိုရရှိတာဖြစ်တယ်။အဲ့တော့မင်းနားလည်အောင်ပြောရမယ်ဆိုလို့ရှိရင်ရှေ့ရှေ့ဝေးဝေးမင်းမှတ်မိမှာမဟုတ်ဘူးနော်။အဲ့တော့ကိုမုံမင်းကိုပြောချင်တာကမင်းတသက်နဲ့တကူမြဲတမ်းမှတ်တာဟုတ်ပလား။ယခုကောင်းမှနောင်ကောင်းမယ်ဆိုတဲ့စကားလေးကိုမင်းမြဲတမ်းမှတ်တာ။ယခုကောင်းမှနောင်ကောင်းမယ်ပြန်ပြောကြည့်စမ်း။ယခုကောင်းမှနောင်ကောင်းမယ်ဆို You follow, follow you so. That's why. Gee, we know gee, ma. You follow. You, that guy, yeah, ni, that man, he, ni, ah, you follow, ah, you, ha, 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 แม่เหรอกัวเปียวออกแค่นี้บาเดมาเสียรอว่าโพโล่มวยซ่าแกได้19นิดตองชินเลยโพโล่จองเสียรอเปลี่ยนหล่นรอมูตัวได้สรอกบ่ฮู้ตีบอกกัวทุกเจอดิรอบวายบิ้วเมียวนึกเสร็จตาอูเปิ้ลบ่ได้บ่มาเปลี่ยนบ่รู้ล่ะแลเปิ้ลบ่ได้แลบ่ได้ลิเปียวจ้างบ่อูล่ะแลบ่ได้แลดีมาแลดีมาแลดีมาแลโพโล่ไม่มาบ่มาเปลี่ยนหลุดตาเลยลูกไม่รู้จี้อ่ะนี่มาจ้าได้เลยเส้นนี่เลยเสียรอเปียตีไก่อารมณ์อ่ะฉิจามาดิพี่รอถ้าแดงอ่ะดิมาหมดตาตูรู้ดิอ่ะจิ้ดลูซ่าฮัลโหลไม่ไอ้เหมียวรู้สิอะคู่แดงอ่ะดิยินดีในติชาสิพี่ยินซี้มุ่งนี่แท้เนาะအဲ့လိုမှမလုပ်ဘူးဆိုရင်မင်းအနာရရှိမိဖားလိုက်မှကြာလာခဏ။အဲ့ဆိုမပြန်တော့မယ်နော်။ကာ။ချုပ်အလုံသွားနေတော့ရေသနာကိုအမုံမုံညမလေးကိုချင်းအဲမတ်ပွဲစိတ်တို့မကြိုက်အောင်လို့ဟိုမကြိုက်အောင်လို့လှုပ်ပေးလို့ချုပ်ကပေးတာခင်ဗျာ။ဒီလိုလေးပေးဖို့မလိုပါဘူးဖိုးလုံးရဲ့ကြီးတော်စိန်ကလေမင်းတို့မောင်နှမနှစ်ယောက်စလုံးဟောဒီရင်ဘက်ကြီးရဲ့အချစ်တာအဲ့ဒီအချစ်ကိုမင်းသိတယ်မလားဟိုမင်းကမင်းမလေးကိုချစ်တယ်လို့မျိုးလေး